ပညာရေးနဲ့ပတ်သက်လာရင်ရုပ်ရှင်လောကအတိုင်းဝိုင်းတွေကကူညီလိုအပ်သူတိုင်းကိုကူညီဖြောက်ပံ့ပေးနေတဲ့အစီအစဉ်တစ်ခုရှိနေပါတယ်။ကျောင်းဝင်ရာသီဖြစ်လာတဲ့အကြောင်းရုပ်ရှင်လောကအတိုင်းဝိုင်းတွေကသားသမီးတွေပညာရေးအတွက်နှစ်စဉ်နှစ်တိုင်းဖြောက်ပံ့ပေးနေတာဖြစ်ပါတယ်။နှစ်စဉ်နှစ်တိုင်းကိုကျင်းပဖြစ်ပါတယ်ကိုလက်ထက်မှာလည်းနှစ်စဉ်နှစ်တိုင်းကျင်းပဖြစ်သလိုအရင်ဥက္ကဋ္ဌတွေလက်ထက်တုန်းကလည်းအစဉ်အဆက်ကျင်းပလာခဲ့တာဖြစ်ပါတယ်ကိုရိုစီယုံမှာပုံမှန်ထောက်ပံ့နေတာရှိတယ်တက်ကြီးပင်စင်ဆိုတာတွေရှိတယ်ဒါရင်နာရီထောက်ပံ့တာတွေရှိတယ်သက်ဆိုင်ရာအလွာလိုက်ပါဇက်ပုဇက်ရန်ဇက်မှုအလွာအဓိကသေးဆောင်အလွာအစရှိသဖြင့်ပေါ့ဒါရင်နာရီလည်းဒါဆက်နေရသည့်ထောက်ပံ့တာတွေရှိတယ်။ဒါတက်ကြီးပစ္စည်းတွေရှိတယ်။ဒါတက်ကြီးပူဇော်ပွဲဆိုရင်ဒီတက်ကြီးဝါရင်ပညာရှင်တက်ပညာရှင်တွေကိုကရောတာတွေရှိတယ်။ပညာရေးကျွမ်းစီပေးပွဲတွေရှိတယ်။နောက်ပြီးတော့အခုလိုကြောက်အပ်တဲ့ရာသီဆိုလို့ရှိရင်လည်းအဲ့လိုကြောက်အပ်နိုင်ဖို့အတွက်လိုအပ်တဲ့ပလာဇာအုပ်ခဲတန်းအထီးအကြောင်းဝတ်စုံအစားရှိသဖြင့်နောက်အလူဝေးအဲ့ဒါလေးလည်းပံ့ပိုးပါတယ်။မူလတန်းကနေ၁၀တန်းအထိကျောင်းသားဦးကိုစက်ငွေ100,000နဲ့ပလာဇာအုပ်ပါဝင်ကျောင်းသုံးပစ္စည်းတွေထူထမ်းခဲ့တယ်ရုပ်ရှင်စီယုံရဲ့ဒီလူမှာတော့ရုပ်ရှင်လောကသားတွေအားလုံးကပူပေါင်းပါဝင်လှူဒန်းခဲ့ကြတာပါ။ဒီရဲ့ချက်ကတော့ညစ်စင်နေတိုင်းအန်တီတို့တို့လှူနေကြထုံးစံတိုင်းပေါ့နော်။လောကသားအားလုံးရဲ့ကလေးတွေပေါ့။မူလနဲ့နေဆယ်လန်းထိပညာသင်ထောက်မှတ်ကြီးကနှစ်တိုင်းပေးနေကြပါ။တို့အတွက်ပေါ့လိုအပ်တာကအန်တီတို့ကဖြည့်ဆည်းပေးတာပေါ့နော်။အန်တီတို့တို့ပြင်တရုတ်ဆောင်မင်းသားမင်းသမီးတွေထုတ်လုပ်သူတွေဒါရိုက်တာတွေအကုန်လုံးကလာပြီးတော့ပတ်ဖို့ပေးကြပါတယ်။အခုလိုပေါ့နော်လာပြီးတော့မီဒီယာတွေကနေလာပြီးအန်တီတို့ရဲ့ပွဲပေါ့နော်အလူဒါနာပွဲလေးမှာလာပြီးခုလို view ပြီးတော့တည်ကျင်တာလေးတွေကိုပြည်သက်တွေကိုတင်ပြရအတွက်အန်တီတို့ကဝင်လာပါတယ်ကွယ်ရုပ်ရှင်လောကရဲ့မိသားစုဝင်တွေအတွက်တခြားကဏ္ဍတွေမှာလည်းကူညီထောက်ပံ့တဲ့စီစဉ်တွေရှိနေပြီးဒီနှစ်မှာတော့ကျောင်းသားအယောက်150အတွက်ပညာရေးထောက်ပံ့ပေးခဲ့တာဖြစ်ပါတယ်